Sierra Piamia qua, Siagi Sialime along Utemarifia, the video qua, Dine, easygoing, elementary 4, English, South Teganibio, Tinganza, shit, go, the sego, Tinjabi the Mapiparifia, or a person Tinija, Pite, Aho, Timbi Ninetole, Union Satama Marifia, or the video, Dine, Unit 2, the Mapiparifia. So today we are going to Unit 2. And the video ga screen share ပြီးမှာဖြစ်ပါတယ်ဗျာမှန်လားပါဗျာဆိုတော့ဒီနေ့ unit 2မှာတော့တပည့်တော်တို့လေ့လာရမှာက small paragraph လေးပေါ့ဗျာ small paragraph လေးကိုလေ့လာရမှာဖြစ်ပါတယ်ဗျာအဲ့တော့ small paragraph ဆိုတော့ဒီမှာ unit 2 grammar's puppy အဲ့တော့တပည့်တော်တို့လေ့လာမှာ grammar's puppy ဆိုတော့အဖွားရဲ့ခွေးကလေးပေါ့ဗျာအဖွားရဲ့ခွေးကလေးအကြောင်းကိုလေ့လာမှာဖြစ်ပါတယ်ဗျာအဲ့တော့ instruction ပေးထားပါတယ် so right now this is a small paragraph about grandma's puppy. So the instruction is read the passage. Firstly, I will read it for you all. I take care of the puppy with my grandma. Grandma shows me how to care for the puppy. I put water in a dish and food in a pan. The puppy likes the water and the dog food. The puppy plays with me inside and outside the house. He runs to look for the big ball. After we play the puppy and I take a nap. အခုတပည့်တော်ဖတ်ပြသွားတာတော့အဖွားရဲ့ခွေးကလေးကြောင့်ဖတ်ပြသွားဖြစ်ပါတယ်ခင်ဗျာ I take care of the puppy with my grandma ကျွန်တော်ရဲ့အဖွားနဲ့အတူတူခွေးကလေးကိုပြုစုဆောင်ရှောက်ပါတယ်ခွေးကလေးကိုဂရုစိုက်ပေးပါတယ်Grandma shows me how to care for the puppy. အဖွားကကျွန်တော်ကိုခွေးကလေးကိုဘယ်လိုမျိုးကျင်နာရမယ်စောင့်ရှောက်ရမယ်ပြုစုစောင့်ရှောက်မယ်ဆိုတာကိုသင်ပေးပါတယ် I put water in a dish and food in a pan. ခွေးကလေးစားဖို့အတွက်ခွက်ထဲမှာအစားအစာတွေကိုထည့်ပေးထားတယ် The puppy likes the water and the dog food. ခွေးကလေးကရေနဲ့ခွေးအစာကိုသူ့ရဲ့အစားအစာကိုစားရတာကိုနှစ်သက်ပါတယ် The puppy plays with me inside and outside the house ခွေးကလေးကကျွန်တော်နဲ့အတူအိမ်ထဲမှာရောအိမ်ပြင်မှာရောဆော့ရတာကိုသဘောကျနှစ်သက်ပါတယ် So we have the vocabulary practice here တပည့်တော်တို့ဒီမှာ vocabulary practice အနေနဲ့လုပ်ပေးထားပါတယ်အဲ့တော့ဝေါ်ဟာရတွေကိုဆရာတို့ဖျားတို့မှတ်မိသွားအောင်လို့လေ့ကျင့်တဲ့သဘောအနေနဲ့ instruction တစ်ခုကိုထည့်ပေးထားပါတယ်အဲ့ဒါကတော့နံပါတ် A copy လို့ခေါ်ပါတယ်ခင်ဗျာအဲ့တော့ဒီမှာပြောထားတဲ့ puppy dish after အဲ့ဒါလေးတွေကိုတပည့်တော်ကစာအုပ်ထဲမှာချပြီးတော့ရေးစေချင်ပါတယ်ခင်ဗျာဆိုတော့၃မျိုးပါခင်ဗျာ we have 3 words these are puppy dish and after so number B write the compound wordဒီမှာအရေးကြီးတဲ့ဟာလေးရှိပါတယ်ခင်ဗျာဒါကတော့ compound word so here grand စကားလုံးတစ်လုံးပါဗျာ MA mar grammar နှစ်ခုပေါင်းလိုက်ရင် grammar အဲ့တော့တပည့်တော်တို့ကနှစ်ခုပေါင်းပြီးတော့ထွက်ပေါ်လာတဲ့စကားလုံးတစ်လုံးကို compound word လို့ခေါ်ပါတယ်ဗျာအဲ့တော့ဒီမှာ we have grand and on the other side we have mar and then we combine and then it becomes grammar အဲ့တော့တပည့်တော်ရှင်းလင်းသွားအောင်နောက်ထပ်တစ်မျိုးရှိပါတယ်ဗျာဒါကတော့ this word is in again this word sight and then we combine inside အထဲမှာဆိုပြီးတော့ဖြစ်သွားပါတယ်ဗျာဒါကိုတော့တပည့်တော်တို့က compound words လို့ခေါ်ပါတယ်ဗျာတပည့်တော်တို့ activity လေးတစ်ခုရှိပါတယ်ဗျာဒါကတော့ဆရာတော်ဖျားတို့ကိုdrawing activity လေးပေါ့နော်ပုံဆွဲရမယ့် activity လေးလည်းရှိပါတယ်ဒါပေမဲ့အဲ့ဒီ activity ကိုမသွားခင်
နောက်ထပ် compound word လေးတစ်ခုကိုသိသွားအောင်လို့ဆက်ပြီးတော့ example တစ်ခုအနေနဲ့ပြသပေးပါမယ်ခင်ဗျာဆိုတော့ဒီမှာတပည့်တော်တို့က OUT out this is one word and here SIDE site this is another word so there are two words in here and then we combine out and side and then it became outside okay outside so here there is an instruction so this is number C which I mentioned about the drawing activity so here is the title can you all tell me the topics what is it about okay this is all about the puppy okay the puppy so you have to draw a picture of a puppy here so puppy how will you draw a puppy အဲ့ဒီမှာတပည့်တော်ကိုခွေးပုံလေးဆွဲပြရမှာဖြစ်ပါတယ်ဗျာတပည့်တော်ကတော့ပုံဆွဲတော့တိတ်ပြီးမဆွဲတတ်ဘူးတပည့်တော်ဒီမှာခွေးပုံလေးဆွဲကြည့်မယ် so this is about puppy okay so we are drawing about a puppy okay so ဒါကတော့ဒီနေရာမှာခွေးပုံလေးကိုဆွဲပြရမှာဖြစ်ပါတယ်ဖေ။အဲ့တော့ okay အဲ့တော့တပည့်တော်တို့နောက်ထပ် lesson တစ်ခု lesson 8ကိုဆက်သွားပါမယ်ဖေ။ lesson 8ကတော့ဘာအကြောင်းလဲဆိုရင် present continuous tense so present continuous လောလောဆယ်ဖြစ်နေတဲ့ကိုအခုလက်ရှိလှုပ်ဆောင်နေတဲ့အရာကို present continuous tense လို့ပြောပါတယ်ဖေ။ present continuous tense ကိုဥပမာအနေနဲ့ရှင်းပြမယ်ဆိုရင်ဒီမှာ am x are plus verb ing အဲ့တော့ am is are ကို verb ing နဲ့ပေါင်းတဲ့အခါမှာ present continuous အခုလက်ရှိလက်တလောဖြစ်နေတဲ့ဟာကိုရည်ညွှန်းပါတယ် for example I am sitting ကျွန်တော်အခုထိုင်နေတယ်လွန်ခဲ့တဲ့အချိန်ကထိုင်တာလည်းမဟုတ်ဘူးနောက်မှထိုင်မှာလည်းမဟုတ်ဘူးအခုလက်ရှိလောလောဆယ်ဖြစ်နေတဲ့အချိန်ကိုတပည့်တော်ကဖြစ်နေတဲ့အတွက်လောလောဆယ်ဖြစ်နေတဲ့အချိန်ကိုရည်ညွှန်းတဲ့အခါမှာ present continuous ကိုအသုံးပြုပါတယ်ခင်ဗျာဆိုတော့ဒီမှာ example ရှိပါတယ်ခင်ဗျာ I am doing အခုလက်ရှိလုပ်နေတယ် now အခုလုပ်နေတယ် at the time of speaking ပြောနေတဲ့အချိန်မှာတပည့်တော်တို့လက်ရှိကိုယ်တိုင်လည်းကျင့်သုံးနေတယ်လှုပ်ဆောင်နေတဲ့အရာကို present continuous လို့ခေါ်ပါတယ်ခင်ဗျာအဲ့တော့ဒီမှာဆိုရင် present continuous မှာ am is are ကိုပေါင်းမဲ့ဟာရှိတယ်။ဘာနဲ့ပေါင်းမှာလဲဆိုတော့ verb ing နဲ့ပေါင်းပေးရမှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့တပည့်တော်ဒီမှာ timeline လေးတစ်ခုကိုတပည့်တော်ပြချင်ပါတယ်ခင်ဗျာ။ timeline လေးတစ်ခုကတော့လောလောဆယ်အဲ့တော့ဒီမှာ past past အတိတ်ကိုပြောချင်ပါတယ်ခင်ဗျာ။အဲ့တော့ဒီမှာ now လက်ရှိဖြစ်နေတဲ့ဟာကိုပြောချင်ပါတယ်ခင်ဗျာ။ဒီမှာ future future အနာဂတ်မှာဖြစ်မဲ့ဟာကိုရည်ညွှန်းစေလိုပါတယ်ခင်ဗျာအဲ့တော့တပည့်တော်တို့လက်ရှိဖြစ်နေတဲ့ past now future တွေမှာလက်ရှိဖြစ်နေတဲ့ now လက်တလောဖြစ်နေတဲ့ဟာကိုပြောချင်တဲ့အခါမှာတပည့်တော်တို့က am is are ကို verb ing ပေါင်းပြီးတော့ပြောလို့ရပါတယ်ခင်ဗျာအဲ့တော့ဒီမှာဥပမာ sentence တွေရှိပါတယ်ခင်ဗျာ please be quiet I'm teaching now ကျေးဇူးပြု၍တိုးတိုးလေးနေပြီပါကျွန်တော်ခုစာသင်နေလို့ပါ teaching is the present participleတစ်ခုဖြစ်တယ် teaching ဆိုတာ you can turn off the radio မင်း radio ကိုပိတ်လိုက်လို့ရတယ် we are not listening to music ငါတို့ကအဲ့ဒီ radio ကလာတဲ့သချင်းကိုနားထောင်နေတာမဟုတ်ဘူး listening is the present participle listening listening ကလောလောဆယ်ဖြစ်နေတဲ့ဟာလောလောဆယ်ဖြစ်နေလက်တလောအခုလက်ရှိဖြစ်နေတဲ့ဟာကိုပြောချင်တာ continuous ကဘာလဲဆိုတော့ရှင်းပြောရရင်တပည့်တော်တို့က verb ကို ing ပေါင်းလိုက်တာပါဗျာအဲ့တော့ listen ဆိုရင်တော့ listen ကြည့်ပဲဆိုရင်တော့ present ဖြစ်သွားလိမ့်မယ်ဒါပေမဲ့ listening မှာပါတယ်ဆိုရင်ဒါကရှေ့မှာ MSR နဲ့ပေါင်းလိုက်ရင် present continuous tense ဖြစ်သွားလိမ့်မယ်အဲ့တော့ဒီမှာလည်းနောက်ထပ်ဥပမာရှိပါတယ်ဗျာဒါလေးကိုလည်းလေ့လာလို့ရပါတယ်ဗျာ so let's turn to speaking practice okay
Next time to speaking practice. Okay, wait. Speaking practice ကိုသွားပါမယ်တပည့်တော်စကားပြောတဲ့ speaking practice ကိုသွားမယ်အဲ့တော့တပည့်တော်ကဒီဘက်ချမ်းမှာ speaking practice အတွက် speaking practice အတွက်တပည့်တော်ကဒီမှာ practice ရှိရယ်အဲ့တော့ဒါလေးကိုတပည့်တော်ကပြောပြမယ် Anna and David are talking about the pictures. They are telling us about certain actions. Are the actions still taking place while they are speaking? Yes, they are. Name the verbs used. They are am reading and is listening. These verbs are in the present continuous tense. We use the present continuous tense when action is taking place at the time of speaking. It is formed with am, is, are plus the present participle. Or the video wrote PU use the present continuous tense in positive form. The video wrote and yimba gum hopene leshi piesopema account baku tuare baku sensajime I am blank ing. Ubama neneပြောရင်အဲ့နေရာမှာဖြစ်မယ်ဆိုရင် I'm eating my breakfast ကျွန်တော်မနက်စာစားနေတယ် He is playing guitar သူ guitar တီးနေတယ် She is riding a bicycle သူစပိန်စီးနေတယ် It is snowing on the mountain တောင်တန်းတွေပေါ်မှာနှင်းတွေကျနေ They are having fun သူတို့ပျော်ရွှင်နေတယ် We are learning about tenses ကျွန်တော်တို့အခု tenses တွေအကြောင်းကိုလေ့လာနေတယ် You are talking too loudly မင်းစကားပြောတာကြီးကတော်တော်ကြီးကိုကျေတာပဲ နံပါတ် C မှာဆိုရင် use the present continuous tense in negative form တပည့်တော်တို့နံပါတ် C မှာဆိုရင်အငင်းဘက်ကိုသွားတဲ့ form ကိုသွားမှာဖြစ်ပါတယ်ဖေ။အငင်းဘက်ကိုသွားမယ့် form ဆိုရင် I am not waiting for my classmate ကျွန်တော်တငယ်ချင်းတွေကိုစောင့်နေရမှာမဟုတ်ပါဘူး he isn't chatting with his friend သူကသူ့တငယ်ချင်းတွေနဲ့စကားပြောနေရမှာမဟုတ်ဘူး She isn't cooking rice today သူဒီနေ့ထမင်းမချက်ပါဘူး It isn't fair to cheat They are not listening properly We are not having dinner You are not helping me ငါ့ကိုကူညီနေရမှာမဟုတ်ပါဘူးအဲ့တော့စသည်ဖြင့်ဥပမာလေးတွေနဲ့ positive form ရော negative form ရောကိုပြောထားပါတယ်ဖေ။အဲ့တော့တပည့်တော်ကဒီထဲမှာ positive form နဲ့ negative form နဲ့ရှိတဲ့ထဲကမှတပည့်တော်ကဒီဘက်မှာဆိုရင်ဥပမာတွေ exercise တွေရှိပါတယ်ဖေ။အဲ့တော့ဒီဘက်မှာ exercise ရှိရယ် fill in the blank with the present continuous tense of the verbs in brackets. Example. Listen, I blank talk to you. အဲ့တော့ဒီမှာသူရဲ့ instruction ဖြစ်တဲ့အတွက်ကြောင့်မလို့ present continuous tense ကိုသုံးပြီးတော့တပည့်တော်တို့ကဖြည့်ပေးရမှာဖြစ်ပါတယ်ဗျာ I am talking to you. Or number A, switch off the radio. I blank try to read this book. Present, remember, we are learning about present continuous. Or present continuous ကိုလေ့လာရတဲ့အတွက်MSR ကို verb ing ပေါင်းအောင်မှာဖြစ်ပါတယ်ဗျာ Switch off the radio. I am trying to read this book ဖြစ်မှာပါဗျာ I am trying to read this book ဖြစ်မှာပါဗျာ I am trying to read this book ဖြစ်မှာပါဗျာအဲ့တော့အဖြေကတော့ဒီလိုဖြစ်မှာပါဗျာအဲ့တော့နံပါတ် B I'm waiting for my friend. He blanked me to school today. He is driving me to school today. He is driving. Is driving ဖြစ်မှာပါဖေ။ Is driving ကမှန်ကန်တဲ့အဖြေတစ်ခုဖြစ်ပါတယ်ဖေ။ Is driving ဖြစ်မှာပါဖေ။ That is driving me to school today. Mother is not cleaning the kitchen. Is not cleaning ဖြစ်မှာပါဗျာ is not
cleaning the correct answer ဖြစ်မှာဗျာအဲ့တော့တပည့်တော်တို့ကြံသေးတယ် D E F G H I J ကိုတပည့်တော်တို့ဖြည့်ပေးရမှာဖြစ်ပါတယ်ဗျာတပည့်တော်တို့ကကြံတဲ့ D ကနေ J အထိကိုတပည့်တော်ကဆရာတော်ဖျားနဲ့ဆရာကြီးဆရာလေးများအားလုံးကို assignment အိမ်စာအနေနဲ့ပေးကြပါမယ်ဗျာတပည့်တော်တို့နံပါတ်2ကိုဆက်ပြီးတော့သွားပါမယ်ဗျာအခုတပည့်တော်တို့ကရောက်နေတာကသင်ခန်းစာကိုဒီတစ်ခါမှာ8 9 10ကိုသင်ပေးမှာဖြစ်ပါတယ်ဗျာ What is happening at the moment နံပါတ်2ကိုကြည့်အောင်ပါဗျာ What is happening at the moment Write accurate sentences I watch my face let the law ခုလောလောဆယ် let the law ဖြစ်ပြနေတဲ့အကြောင်းကိုရေးပေးပါ Write accurate sentences အခုဖြစ်နေတဲ့အကြောင်းအရာကိုရေးပေးပါ I watch my face အခုလောလောဆယ်ဆရာတော်ဖျားများနဲ့ဆရာကြီးဆရာလေးများအားလုံးကမျက်နှာတက်နေပါသလားဖေဟာမျက်နှာတက်တယ်ဆိုရင်ခုလောလောဆယ်မှာရှိနေတယ်ဆိုရင်တက်နေဆိုရင် I am watching my face ဖြစ်မှာပါဖေဟာဒါကတော့ positive form နဲ့ရေးပေးတာပါဖေဟာအဲ့တော့မဟုတ်ဘူးလုံနေခြင်းမရှိဘူးဆိုရင်တော့ negative form နဲ့ I am not watching my face ဖြစ်မှာပါဗျာအဲ့တော့ဒါကတော့ right accurate sentences ဆိုလို့မလို့တပြည့်တော့ letter law ဖြစ်နေတဲ့ဟာကိုရေးပေးရမှာဖြစ်ပါတယ်ဗျာလောလောဆယ်ဆရာကြီးဆရာလေးများအားလုံးက I listen to music ဆိုတာကို accurate sentence နဲ့ရေးမယ်ဆိုရင်အခုလောလောဆယ် letter law တခြင်းနားထောင်နေတာဟုတ်ပါသလားဗျာ letter law တခြင်းနားထောင်နေတာဆိုရင် I am listening to music ဖြစ်မှာပါဗျာအဲ့တော့တပြည့်တော့ကဒီဥစ္စာကို I am listening to music ဆိုတဲ့ဟာကိုletter law ဖြစ်တဲ့ဟာကိုရေးပေးရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီမှာဆိုရင်တော့ C D E ကိုတပည့်တော်ကအိမ်စာအနေနဲ့ဖြည့်စေချင်ပါတယ်ခင်ဗျာတပည့်တော် number 3လေးကိုတော့နောက်တစ်ပတ်မှာပဲသွားပါတော့မှာခင်ဗျာတပည့်တော်ကအခုကတပည့်တော်ပြီးရဲ့ဟာကသင်ခန်းစာ8 9 10ကိုပြီးမြောက်သွားပါပြီခင်ဗျာတပည့်တော်ကအားလုံးကိုခုကြည့်နေတဲ့လူအားလုံးကိုတပည့်တော်ကဦးတင်ပါတယ်ခင်ဗျာ